လာရောက်လာရောက်လာလာဒီကနေ့ April 10ရက်နေ့မနေ့စောပိုင်းကလေးကမြောက်ရီမြို့မှာတိုက်ပွဲတွေပြင်းထန်နေပြီးနှစ်ဖက်အပြန်အလှန်ပစ်ခတ်တံတွေနဲ့ရက်ကွက်တချို့မှာလည်းမီးလောင်နေပါတယ်စစ်ကောင်စီဘက်ကတော့မြောက်ရီမြို့လက်မလွတ်ရရေးလက်နက်ကြီးပစ်ကူလေကြောင်းပစ်ကူတွေနဲ့အသေးအတန်ကြိုးပမ်းနေပါတယ်တော်လိုင်းတပ်ဖွဲ့တွေရှိတယ်လို့ယူဆတဲ့နေရာတွေနဲ့လူနေရက်ကွက်တွေတဲကိုဒီကနေ့မွန်လွယ်ပိုင်းအထိတိုက်လေရင်နဲ့15ချိန်ထက်မနည်းလာရောက်ပစ်ခတ်ခဲ့တယ်လို့မြောက်ရီမြို့ကန်တွေနဲ့မြေပြင်စစ်ရေးသတင်းရင်းမြစ်တွေကပြောပါရယ်မြို့ထဲမှာတော့ဈေးဆိုင်အများစုပိတ်ထားပြီးလူသူအသွားအလာနည်းနေတာကိုတွေ့ရပါရယ်မြောက်ရီမြို့အထက်ကစစ်ကောင်စီရဲ့နောက်ဆုံးခံတပ်ခလာယာ95တပ်ရင်းကိုပြီးခဲ့တဲ့ရက်ပိုင်းကလေးကကရင်မျိုးသားစီယုံခန်နီဦးဆောင်တဲ့တော်လိုင်းပူပေါင်းတပ်ဖွဲ့တွေပတ်ဝိုင်းထားရကနေမနေ့ကစတင်တိုက်ခိုက်လိုက်တာကြောင့်တိုက်ပွဲပြင်းထန်နေတာပါထိုင်းမြန်မာနယ်စပ်ကုံသွယ်ရေးမှအရေးပါတဲ့ကရင်ပြည်နယ်မြောက်ရီမြို့ကနေမြို့ကန်တချို့လည်းတင်းရှောင်နေကြပါတယ်ထိုင်းမြန်မာချစ်ကြည်သရာအမတ်1နဲ့အမတ်2တို့ကတင်းတဆင့်ထိုင်းနိုင်ငံဘက်ချန်ကိုရွှေ့ပြောင်းနေကြတဲ့အခြေအနေနဲ့ပတ်သက်လို့မြို့ကန်တဦးပြောတာကဟိုသိုးရိတ်ထိုင်းနိုင်ငံကတော့ရှိတာပေါ့အခုဆိုလို့ရှိရင်တချို့ဆိုလို့ရှိရင်အမဲဆောက်ဖောက်တော့မှသွားပြီးနေနေကြပြီအမှတရားမှတယောက်သုံးလေးရဒီအတံပလန်ကြီးကြားနေတာကြတော့လေမြို့ကန်လူတို့ကတော့အစိုးရကြောင့်ကြောက်မှုရှိကြတာပေါ့မြို့နယ်ခုနှစ်မိုင်ကျော်ဝေးတဲ့တင်ငန်းကြီးနောင်စစ်ဗျူဟာကိုပြီးခဲ့တဲ့ရက်ပိုင်းမှာဒေါ်လာရင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်တာကြောင့်အမတ်195ချီလင်တပ်ရင်ကမြောက်ရီမြို့အတွက်နောက်ဆုံးခံတပ်ဖြစ်ပါတယ်မနေ့ကတည်းကစတင်တိုက်ခိုက်နေတဲ့ခလာယာ95တပ်ရင်ကိုတော်လည်းတပ်ဖွဲ့တွေတိမ့်ပိုက်နိုင်ဖို့အလားအလာကဘယ်လောက်နှိစက်နေပါပြီလဲမြေပြင်စစ်ရေးသတင်းရင်းမြစ်တူပြောပြတာကအခုတော့လေဒီကနေ့ကမှလုံးဝတော့တင်းလို့ရတယ်လို့မဟုတ်ဘူးဒါပေမဲ့အနေနဲ့တော့မစိုးစိုးကြောက်ပဲအခုတော့တင်းထုတ်ထားတဲ့ဒီကအခန်းရဲ့နေရာတော်တော်များလို့ဟောတွေးပြီးတော့ပေါက်နေလို့ဆိုရတာပေါ့စီရီယန်တပ်အရာရှိတူဖြစ်တဲ့ဗိုလ်ကြီးလင်းထက်အောင်ကတော့တိုက်ခိုက်ခံရတဲ့ခလာယာ95ကိုကာကွယ်ဖို့အတွက်စစ်ကောင်စီတပ်ဖွဲ့ယာနဲ့ချီစစ်ကူလာနေပြီးဒီစစ်စင်ရေးကိုဒုစစ်ကောင်သောစိုးဝင်းကိုရိုင်းကုတ်ကဲနေတာကြောင့်မြောက်ရီမြို့တဝိုက်မှာတိုက်ပွဲတွေပိုပြီးပြင်းထန်လာနိုင်တယ်လို့ဆိုပါတယ်စိုးဝင်းဟာတပ်မ95တပ်တွေကိုသူကိုရိုင်းစစ်ထောက်မိန်ကွန်တာပြောပြီးတော့ကျွန်တော်တို့ဒီကင်ပီနယ်ဘက်ကိုလေရင်တွေနဲ့ခေါ်လာရှိရပါတော့အဲအဲဥစ္စာကအဲဟာအဲ့တော့ထင်တယ်900နဲ့1000ကျော်ဝန်းကျင်လောက်တော့ရှိတယ်အဲနောက်ပြီးတော့အဲပြစ်ကူရဲအောက်လည်းပုံမှုသုံးဆွဲပြီးတော့အဲသူတို့တိုက်ခိုက်မယ်ဆိုတာလေကျွန်တော်တို့ကြားရတယ်ဗောနော်အဲ့တော့မြောက်ရီအခြေအနေကတော့မြောက်ရီကော့ဂရိတ်ဝန်းကျင်မှာတော့တော်လိုင်းတက်တည်နေစစ်တပ်ကြတိုက်ပွဲတွေကတော့အဲကျွန်တော်တို့အခုအခြေအနေထပ်ပို့ပြီးတော့ပြင်းထန်မယ်လို့ကျွန်တော်ကတော့ထင်တယ်မြောက်ရီမှာတိုက်ပွဲတွေပြင်းထန်နေတာကြောင့်ထိုင်းနိုင်ငံဘက်ချမ်းကတောင်ရင်မြစ်ဘေးနယ်စပ်တလျှောက်နဲ့ချစ်ကြည်တရားတွေအနီးမှာထိုင်းစစ်သားတွေအများပြားနေရာယူထားပြီးစစ်ရေးအခြေအနေကိုစောင့်ကြည့်နေတာတွေ့ရပါတယ်။အာရှလမ်းမကြီးတလျှောက်မှာရှိတဲ့ကွန်ကရစ်မြို့အထက်ကစပြီးတင်ငန်းကြီးနောင်ထီကို KNU ဦးဆောင်တဲ့တော်လိုင်းပူပေါင်းတပ်ဖွဲ့တွေထိန်းချုပ်ထားနိုင်ပါတယ်။ဒါကြောင့်မြောက်ရီမြို့ချစ်ဆိုင်ခလာယာ95ကိုတိုက်ခိုက်ပြီးမြို့ကိုသိမ်းပိုက်ဖို့တော်လိုင်းတပ်ဖွဲ့တွေကကြိုးစားနေတာပါ။ KNU ရဲ့ပြောရေးဆိုခွင့်ရှိသူပရိုဆော့ကလက်ဆေးကတော့မြောက်ရီမြို့ဟာကျွန်တော်တို့မြို့ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်အုတ်ချုပ်ဖို့လိုတယ်လို့မြန်မာနိုင်ငံကိုပြီးခဲ့တဲ့ရက်ပိုင်းမှာပြောထားပါတယ်ခင်ဗျာ